ที่ดูรอเช่นเอกมหาบัณฑิตโมกุเสียรพญาจีอัมราบุรามิวเมงลาเจตาธรรมายงจีบอกด้วยเสียชีวิตเส้นละ60คนในหัวใจสมารมุ่งต่อเส้นนั้นก็ไปคุณนิมังอาญาอาที่อาบีโบมัดดีที่อารอเนี่ยทำไมเรื่องนั้นเราไม่ได้ใจจังปีต่อไปอีกอมยังเอเมชันนั้นก็ย้อนไปอุปสรรคในชีวิตไม่ดี เช่นนั้นก็เช่นนั้นได้เลยก็พอใจเช่นนั้นก็เลยพอใจตัวเราเองสวยชีวิตมีเรื่องไม่น่าหรือเอาไม่ยังตัวเราเลยจริงๆเนี่ยก็ตัวเราเนี่ยสุดมีเรื่องร้อนมีเนี่ยก็เป็นมันง่ายชีพ เรื่องนี้ไม่ใช่บริการอะไรหรอกเรื่องนี้มาเรียบเรื่องนี้มาเช็ดตัวยาวกี่ยาสีคนดูแลแก่ครับแล้วยังไงยังไงที่เราพยายามไม่สุดที่กันมีเรื่องนี้ก็ใช้ลูกแก่คนดูแลคนดูแลเรื่องการเรียนเช่นยังไงยังไงยังไงคุ้มสิ่งคุ้มสิ่งนี้เราเลย ตู้เลยยาวกันยาวเลยแม่เชียงนั้นแม่ที่จังเชียงนั้นยาวมาปกุญญามาใครมาเขียนนี่ตัวแต่ในเรื่องเชียงนั้นสิบตัวสุดที่เกิดวิรุฬาโรเขาเรียนเนี่ยอาชุกเสียเป็นอาชุกเสียชีนี่ลูกเชียร์เป็นอาโกกุโตะมาดูกันเชียร์เรื่องนั้นเราไม่พูดเชียร์เรื่องชีนี่ตีลูกบ้านแต่เราตีลูกบ้านเขาเรียนเนี่ย ตัวเชิงวิญญาณเชิงวิญญาณอะไรกันมันจะตัวนั้นเลยเลยจังเลยละมันต้องเรียกเชิงละเชิงละนี่เป็นคนมันง่ายกันว่าวันนี้เราจะดูลูกที่เด็กคนนี้ดูลูกที่เด็กคนนี้บริการอะไรบ้างตัวนี้เดียวเลยเชิงตัวเป็นยังไงเป็นปกติอะไรเป็นอะไรกันเนี่ยอะไร ฉันก็กูเลยรีบไปเรื่องใหม่เนี่ยที่นู่นกูสมัยมันเช็ดกูเลยเป็นแบบกวาดกูเลยจะกลับกูเลยเกี่ยวกับเรื่องนี้มาแทนเดียวส่วนเดียวเดียวจำเดียวเนี่ยกูมาแล้วตัวเรียกแทนอ่อนตัวมันอะไรกันนะมีเรื่องนี้มุ่ยเด็ก ยังไงเนี่ยเรื่องเสียงแบบเบี้ยเบี้ยเนี่ยคนนี้เดียวจะหันดีกว่าที่เรื่องเสียงกูรู้สิที่นู่นจำต้องเรื่องเสียงตัวมีอารมณ์ติดเชื้อด้านนั้นเสียงเล่นเรื่องไม่ยอมเปลี่ยนใจเสียงปกุเนี่ยเปลี่ยนตามเสียงปกุเนี่ยบ้านนั้นกว่าช้ากว่าช้าไม่เอาหกหมื่น ไปดูหนังอะไรกันเลยนึกว่าจำได้ไม่ใช่ที่กูเรียนเนี่ยวันไหนจะไปต่อวันนี้มั้งเรื่องมันมาเรียนไปดูหนังไปเรียนจะเจอกันอะไรกันดีมั้งเจอกันแล้วเราไม่กล้าว่าวันไหนเรียนแล้วใช่ไหมที่กูเรียนคือเราแยกกันไม่จำใช่ไหมตัวเราตอนนี้วันไหนนะเชื่อไหมกูจะเจอกันนู้น เสียงในวันในวันเด็กก็ไม่รู้กินอะไรจะเอ๊ะไปกินอะไรคุณมาเลยเสกมาแล้วบ่เลยแต่ยังดูเรื่องอะไรก็ต้องจับเลยจับดีกว่าเราไม่รู้เลยแต่เรื่องนั้นเนี่ยเราไม่รู้เพราะว่าวันนี้วันนี้เพราะว่าวันนี้วันเดือนนั้นเราเสกเรื่องอะไรมาจากเชื่อตัวกว่าเมื่อไหร่ก็ได้ที่ว่ามาแค่มันไม่ใช่ เจ้าบ้านไหนเดินหน้าว่าแหละผู้คนเยอะเลยทำไมเรียกผู้หญิงให้กินอยู่เลยสักอะไรก็ได้ที่ทุกบ้านอยู่เนี่ยแต่เนี่ยแค่มันมุ่งดีที่คนเดียวสักทีนั่นไม่ใช่เรื่องไม่ใช่เชื่อ
ေရတဲ့ငါတို့နဲ့တူထားခဲ့လို့ဒီလိုဖြစ်တာလည်းရှိနော်ယခုမှတရားကျေးဇူးကိုတရားပြီးပြီးတကယ်ခမဲနေတာရှိဒါမျိုးရှိတာကမင်းဝင်ပါစေဒီမျိုးရဲ့ပုံမရှိဘူးလို့မှတ်ကြ။ဘာနဲ့ဝရသူနေဝင်ရင်လည်းဒီဘဝမှာမလို့တော့ရပဲနဲ့ခန္ဓာမှန်တဲ့ပဲ။ဒီလိုပါမှာဆရာမကျေးဇူးကြောင့်ကိုတိကနာပြည့်ရမှတ်တာမှတ်ရစိတ်တန်ချွေရ။ဒီလိုကြောင့်လေခန္ဓာမှန်တဲ့အဲဒီတော့ကျန်ရရတော့ဘိက္ခုနမရိကမေရဝရမကသသူ့လူကြည့်ချက်ခုပြီးနေတော့ဘယ်ဝရမှာလို့သူသိတယ်ဘောရင်လည်းစိတ်ဆန္ဒလည်းရှိရသူကအပင်ရင်ရတဲ့ပုဂ္ဂိုလ်ကညံတော့သိကြောက်ပါတယ်ဒါနဲ့ဘုရားသူ့လက်ကြလည်းခဏချုပ်စေရှိသေးတယ်သင်ကြည့်တယ်နဲ့ဘယ်လိုလဲရှိသေးတယ်ရှိရတယ်လို့ပြောတော့ပုတ်ကြတယ်။ဒါနဲ့ကျန်လာဘုရားခေါ်တယ်။အင်္ဂလာဒီနေ့သုခမရည်လည်းဘယ်လိုကြအောင်ကွာ။ကျန်လာကြကြတော့ဘုရားကကြတော့မှလူကမဟုတ်ကြမှုဖြစ်ရှင်ကြီးလဲနေတာပဲ။ဘယ်ဘောကြီးရှိသေးတယ်ဘယ်ကိစ္စလေးရှိသေးတယ်နဲ့။ဒါရင်ကွာနာမည်နဲ့ခေါ်ကြီးလေးသုဘိကျနာကပေါ်ခင်းနေမင်းဘယ်လိုမှလေတရားဟောမကွာလို့မိတ်ထုတ်ပဲမတတ်နိုင်တော့ဘူးဘယ်ဟာမိတ်ဆိုတော့ရားလည်းနားရတာပဲဒါနဲ့မနေ့ကတော့ဆွမ်းသွားပြီးကြလားဆွမ်းနာပြန်မဟောဆွမ်းသာသာပြန်ကြလားဒီသုဘိမတ်ဆွမ်းတဲ့ဟောနေတဲ့သံဃာမြတ်ဟောနေတဲ့တရားကိုဝံပေးကြတာဟောဟောလို့ရတယ်။ဘုဒ္ဓဘာသာရေးခြေသေးတဲ့ဆံမြေမြုပ်ကုန်တဲ့ပြီးဟာတို့လို့ရှိတဲ့ကိုယ်လေးကြွားလာပြီ။မကြွားလာခင်ကတော့သူတို့ကဝမ်းမြောက်အောင်ပေးကြတာနဲ့ကြွားလာတယ်ဆိုတော့ပုံမူပေးကြတာဆရာဆက်တယ်ငါတော့တော့မှန်တယ်လို့ဒီနေ့ငါတော့ဗရဏဒီမာဝင်ငါတော့မာဝင်ဒီမာဝင်ငါတော့ရောင်းနေဒီမှာပဲသူတို့သိချက်မှာကျင့်ကြတယ်။အဲဒီလိုဖြစ်ပြီးကြတာနေရာကလူကဖိတ်ကြတယ်၊ကာယလူကမှတရားနိုင်ရ။တရားနိုင်ရဆိုပြီးခိုင်းတယ်။တရားမနာခင်ရှိဟုတ်ကလားငါပြောကြတယ်ဒီလိုရှိသေးတယ်။မဟုတ်တဲ့တရားနားမလည်လို့ရှိရင်လည်းနားမလည်ဘူးလို့ပြောနားလေတယ်ဆိုလို့ရှိရင်နားလေပါပြီဘုရားမေးလို့ရုပ်သာမရှင်းလို့ရှိရင်မရှင်းလို့လည်းကြောင့်လျှောက်ရှင်းလို့ရှိရင်လည်းရှင်းပါပြီဘုရားတို့လျှောက်ကြဒီတိုင်းတော့ဒုံသွင်းနေနဲ့ဘုရားတော့ပြီးသွားတယ်ဆိုနားလေမှုနားမလေမှုဆိုတာနှစ်ခုရှိတယ်သူကလည်းဒီရောက်ပြီဆိုရင်မရောမှာဘုံမောတဲ့ကံကိုယ်တော်တွေကလည်းဒီလိုဖိတ်ကြရင်မရှိဘူးဒီကိုယ်ရောပြင်ကြရင်ရှိတယ်။ဒါကြောင့်တို့ဉာဏ်ရရတော့ပြင်ဒီနေ့အပြည့်ဆုံးပဲပြည့်တော့ပါပဲဆိုပြီးသိစိတ်ကမသိဘူးနမရေ။ဆရာမရပြင်မယ်ဒီရင်းဟုတ်လို့ဝန်ဝနာခြင်းဘုရား။ဘုရားခင်ပြေကြတာနေတော့ဆရာသားဟောလိုက်။ဆရာသားဟောလိုက်ကြတော့လူဝေဒနာဘောက်ဟောလိုက်။တို့ရတဲ့သူဒီသွားရမယ်ကျန်ပြီးတာကသူပေါ်နေတယ်လို့မှားနော်။ဘုရားတို့အချင်းယုံရှိတယ်။အဲ့ဒီအချင်းယုံဟာကွာ။ဆက်ကြလိုက်ဖြစ်ပါလေ။ဆက်ကြရပြီဆိုတော့ဗျာဒမလေးကဘုရားသူရပါပြီဆိုတော့ဝါရောမနက်ကနေ့ရောက်တာဟောတာဆိုတော့ချစ်ခုပေါင်းအစင်းလို့ဆိုတာဇာချစ်ခုပေါင်းရှိတာပဲဝနာပါနေဆရာနေကြတာနေကြတာပုဂ္ဂိုလ်မှာဘူးနေကြပါဗျာကိုဆုတ်ချက်နေကြနေတဲ့ဒုက္ခလားဒုက္ခလားမဲလိုက်ဒုက္ခပဲအဲ့ဒီ
နေကြလို့ဆိုပြီးတဲ့တရားကိုငါကငါအောက်ဆရာလို့ဆွနိုင်ပါမဆွနိုင်ပါဘူးတရားဒီဒါရုပါရုပါရေကြပူရတဲ့ပြည့်ရေရှင်းရမှပြည့်နေတာပါဗျာဒီနေကြပြီခစားပါတော့မြေကြီးသက္ကူဇာရေးပါတော့သက္ကူဇာရေးဆိုအကြီးအပြည့်ပေါ့အဲ့ဒီဒီလိုပဲတော့ဘောအနိစ္စလားအနိစ္စလားလို့မိစ္ဆာဒုက္ခလားဒုက္ခလားလို့မေးလိုက်တယ်ဟုတ်ပါဗျာအဲ့ဒီမိစ္ဆာဒုက္ခဖြစ်တယ်ကြာငါကငါငါဥစ္စာလို့ဆိုနေမှာပါဆိုနေမှာဟုတ်ကြာသိတာလို့ပါတယ်ဒါတော့ဘုရားလည်းကြီးရတယ်ရှိရတယ်ဥစ္စာသိတာပါတယ်သိသိတာလို့ရှင်းနေကြနာဝိသမဆိုတဲ့တိုင်းတတ်နာရတဲ့ကျင်းများတော့အဲ့ဒါကဘာလို့ကိုတိုင်းနေတယ်ခိုင်ကြတော့ဘူးမြင်းစိတ်လေးမပေါ်ဘူးလားအာယုံသွားရတတ်တယ်ပေါ်ပါရဲ့ဗျာအဲ့ဒါကရေနိစ္စလားနိစ္စလားနိစ္စအဲ့ဒီနိစ္စဖြစ်ရတဲ့ဒုက္ခဒုက္ခလားလို့မေးတယ်ဒုက္ခပါဗျာအဲ့ဒီနိစ္စဒုက္ခဖြစ်တဲ့တရားကိုသမမနာရည်နဲ့ငါ့ကိုငါငါ့ဥစ္စာလို့ဆိုနိုင်ရဲ့လားမဆိုနိုင်ပါဘူးဗျာသာရကြီးရဲ့ရှင်းလုံးလာတယ်အသိဉာဏ်ပြားတယ်နေတဲ့ရှုပ်နေတဲ့ဒီရဲ့သူသိတယ်ဟေးသိလို့ရှိရင်ကောင်းတာပဲဒီလိုဖြစ်ပြီးမှတ်တာဒါနဲ့သက်ကုန်ကြပြီကယူပေကြပြီသက်ကုန်ညာတင်နေမျိုးဟာတော့ဖောက်ရဖြစ်ရှာမျိုးလုံးပေါ်မှာပေါ်တဲ့ဝေဒနာကိုနေကြတာနေစားတာနေစားပါဗျာအဲ့ဒီနေစားရတဲ့ဒုက္ခလားဒုက္ခလားဆက်ဒုက္ခအဲဒီနေရာဒုက္ခဖြစ်တဲ့တရားကိုငါကငါငါဥစ္စာလို့ဆွနေရလားလို့ဖြစ်နေမဆွရမဟုတ်ပြာဆိုတော့ဝေမယောက်ပါနော်အဲဒါကဓမ္မရဲ့ဒီဝိသတဲ့မှာထားပါတော့စက်ကုံစက်ရိတဲ့ယူရဲ့စက်ကိုစက်ကိုညာတယ်ဒိဉာဏ်လေးကိုဖတ်တော့ဖတ်တော့ဖြစ်တယ်ဝေဒနာဆိုဝေဒနာတိုင်းနေတာအဲဒီဝေဒနာကိုလူနေတဲ့လူကနေကြမယ်ထိုးယူတယ်လေတောင်းတဲ့တော်ရေးတော်ရေးဆောက်တော်ကနာသင်္ကန်းလေးဖတ်တော့ဖတ်ရပြီဝင်လာပါရတော့ဟောတဲ့တော်ကတည်းကမှပြရတော့ဝင်လာ6မျိုးရှိတယ်မှလည်းပြန်ရရှိပါဘူးဒီကမှတ်ချင်လို့ချင်းသက္ကုတံဖတ်တော့ဇာဝေနာနေလုံးဘောက်ကဖြစ်တဲ့ဝေနာနာဘောက်ကဖြစ်တဲ့ဝေနာအကောင်းဘောက်ကဖြစ်တဲ့ဝေနာတရားဘောက်ကဖြစ်တဲ့ဝေနာကိုယ်ဘောက်ကဖြစ်တဲ့ဝေနာမနောဘောက်ကဖြစ်တဲ့ဝေနာဝေနာကမျိုးရှိ6ဝေနာ6မျိုးရှိပြီလို့ဒီအရမကမှတ်သားအဲ့ဒါဒါကြောင့်ဘုန်းကြီးတို့ပြောတဲ့အခါကျတော့ဒီဝေနာတွေကိုမနောတိကလို့ဆိုလို့ရှိရင်အဖြစ်ဖြစ်ရှိမယ်ဆိုတဲ့ဥစ္စာဒီပါဠိတော်တွေကလာတာကျင်းနေတာကောင်းပြီဒါကြောင့်ဒီအရမတို့ဝေနာဝေနာမျိုးရှိအဲ့ဒါ6မျိုးရှိတယ်။ချမ်းလိုက်တော့6မျိုးရှိပါလား။ဒါကျင်းလိုက်ရှိတယ်ဒီလိုပြန်ရသေးတယ်ဆိုတော့ဓမ္မကမျိုးလုံးမဟုတ်ကလည်းသို့သူပဲ။ကောင်းလားကောင်းလားသာဥပ္ပခါလေလောက်။နာတော့ကလည်းဒုက္ခရဲ့ဥပ္ပခါလို့မကောင်းတော့ကတော့အဲ့တော့6ဒုညတစ်ဆက်ရှိပြုံး။ဆက်ရှိမျိုးဟောတဲ့ဝေနာမှန်တာပဲ။ဆက်ရှင်မျိုးဟောလေနာမပါဝေနာမှန်တာပဲလို့သမေချက်တာပါအဲ့တော့ဗျာတို့ဥမာနဲ့ပြောရှင်ရဲ့ရှင်မျိုးတဲ့ရှင်ရဲ့ရှင်တဲ့မိသားချက်တော့မိသားလည်းမိမင်းကြီးกว่าမိမင်းကြီးတော့မိရပူရေးပြီးတော့မှဒီနေ့ရင်းပြည့်လိုက်တဲ့အလင်းဖြစ်တာဆိုတော့ရှင်ရမိရာရမိရာအလင်းရဗျည်းရှိရှင်မျိုးရှိတယ်တဲ့ရှင်ရမိရာရမိရာအလင်းရဗျည်းရှိတယ်ရှင်မျိုးရှိတယ်လို့ဘာလို့ဘုရားဓမ္မတွေပြောကြတာလဲဘယ်မှာသူရှင်းလာကြတော့အင်းအရှင်းရတဲ့အိဋ္ဌာအဲ့ဒီလိုလာတဲ့ကာလအိဋ္ဌာမြင်းနဲ့သိကြတဲ့အိဋ္ဌာ
ညီမလေးပေါ်လာတော့ဖက်ဖက်နဲ့ဝင်တော့တွေ့ပေါ်လာအလင်းနဲ့ကြည့်တယ်လေနေတာဆိုတော့နေတာကြောင့်ဖြစ်တယ်ဝေနာကနေတာဘုံမျိုးရောက်ဖြစ်တဲ့ဝေနာကိုနေတာလို့ပဲတယ်လို့မှတ်ကြရမယ်နေတာဘုံမျိုးရောက်ဖြစ်တဲ့ဝေနာကိုနေတာလို့မှတ်နေရလို့မြင်ရတယ်ဆင်းရဲလဲနေတာအကြီးဆုံးကနေတာအကြီးဆုံးကြောင့်ပေါ်လာတဲ့ဉာဏ်စိတ်ကလေးကနေတာအဲ့ဒီဉာဏ်စိတ်ကလေးကပေါ်လာတယ်သံသမဒ္ဒကဝေဒနာဆိုတဲ့ဥစ္စာနေတာပေါ်လာခြင်းဒီဘုရားနာနေတဲ့ဓမ္မတွေကမှတ်ပြရအောင်အနိစ္စကအနိစ္စသုံးမျိုးကမွေးလိုက်တဲ့အနိစ္စဝေဒနာပါနေတာသူမျိုးကမွေးလိုက်တယ်မနာပါဘူးနေတာဝေနာလို့မှတ်ပါတယ်ဒါဖြင့်ဘာကြောင့်မှားတယ်ကျေကျေဆိုရယူပါယုံဆက်ကြကြပါလေယူပါယုံလည်းသူယုံနေတာမြေပြူသားတွေကဘာလဲတာလကသဘောတည်းပဲဒါကဘောင်းပြီးဒီလိုဆိုတာဝေနာဒီမြင်စိတ်ကလေးသာသနာ့မြေကြီးကလေးတော့ပေါ်ရဲမြင်ခံသွားတာပေါ့။ဆရာရုပ်တော်လေးကပြောရအနိစ္စသုံးမျိုးကြောင့်ဖြစ်တဲ့ဝေဒနာဟာအနိစ္စဖြစ်ခြင်းလို့ရမှာပေါ့။အနိစ္စသုံးမျိုးကြောင့်ဖြစ်တဲ့ဝေဒနာကိုသာသနာ့ဘာလို့တော့မင်းတို့ဝိကုဏ်မရဘူးလဲသိသိဆက်ရမှတ်ရပါတဲ့။ဒီကလေးမင်းကြောင့်မင်းကြီးအရင်နဲ့ပေါ်လာတဲ့အခါကျတော့ဒီကလေးအိစပ်မိစပ်မိစပ်မိစပ်ပြီးတော့ပြည်တဲ့အရင်ကအဲ့ဒီတော့ဘိုးလေးအရင်ကတည်းကဝေဒနာနဲ့တူတယ်လို့သူကဥမာအပြည့်ရတယ်ဥမာဒီကလေးပြရတယ်ဩရှင်နဲ့သက္ကုဒါနတူရမိဇာနဲ့ဥပါယုနဲ့တူရဲအမင်းနဲ့ရှင်နဲ့တူရဲအလင်းနဲ့ဝေဒနာနဲ့သက္ကုတမ္ပဒါကဝေဒနာနဲ့တူရဲအဲဒါမိစ္ဆာသုံးမျိုးကြောင့်ဖြစ်တဲ့ဝေဒနာကိုဒဂရမတွေကဥဒယနာတွေကဒဂရမတွေကအဲဘယ်ကကာလမှာသူခိုင်မဲ့မြဲမဲ့တည်ရမဲ့ရှင်းနေမှာမရှင်းနေလို့ပါဆိုရနေတာဆိုဒုက္ခဆိုနတ်တာဆိုသိက္ခာဆိုပါဆိုနေတာပါတဲ့အဲဒီတော့ဘုရားဒုရိကသဏ္ဍာရသဏ္ဍာရကပါရိကသာပါလေဟုတ်ဆိုတော့ဝေနာလူနေတာအဲဒါကိုဒီတုန်းကဘလူနေတာရောက်လို့ငုံနေတဲ့အခါကျလို့ရှိရင်နဲ့ဘုရားမြင်ရင်ကြားရဲဆိုတော့အလင်းကအရင်ဆုံးနှိမ့်ဆက်ရမှာလေဆိုကြအလင်းကအရင်ဆုံးနှိမ့်ဆက်ရမှာပဲလို့ဘာကြောင့်မို့လို့မဲတဲ့အခါကျတော့သူကအာလုံးကုန်မှုပြီးပြည့်ချင်နေရတယ်ဘုံမှုရောက်သွားတဲ့ဆိုလို့ရှိရင်သူတော့မှန်ပါဘူးဒါရင်ဘယ်လိုမှရမှာမဟုတ်ဘူးဘယ်လိုမှလောက်တာရမှာပေါ့လေနိစ္စခြေချင်းယူပါဒါကမြင်ကြည့်လို့ပေါ်ရင်မြင်တဲ့ဝေဒနာနဲ့တွဲပေါ်တာမြင်ကြည့်လို့ဘာလို့ကြောင်နိစ္စလည်းရှိအောင်မဆိုသေးကြရအဲ့ဒီနိစ္စကိုဒုက္ခဒုက္ခလို့ဆွဲရဆိုကြဒုက္ခလည်းပါအဲ့ဒီမြင်ကြည့်ရနိစ္စဒုက္ခဖြစ်တဲ့တရားလေးကိုခမည်းတော်ကနောက်ကငါငါဥစ္စာလို့မဆိုးပါနဲ့။ငန်းငယ်လို့ကိုမလို့ရပါဘူး။ဘာရှင်။ငန်းငယ်လို့ကိုမလို့ရပါနဲ့တဲ့ဒီဥစ္စာ။ဒါကအနိစ္စသုံးမျိုးကြောင့်ဖြစ်တဲ့အနိစ္စတရား။အနိစ္စသုံးမျိုးကြောင့်ဖြစ်တဲ့တရားအနိစ္စတရားဖြစ်သောကြောင့်ဘုက္ခုမတို့သူရာရှိဥ်စွာအနိစ္စရဲ့တရားလို့ပဲသင်မှတ်ကြပါ။ဘောပါရ။ဒါဖြင့်မလုံးမပေါ်တဲ့ဝေဒနာတွေအကြောင်းတန်ဘာရှိသလိုသုံးပါသုံးပါအိဋ္ဌာကြောင့်အိဋ္ဌာမီပြီးတာကပေါ်လာတဲ့ရားစီတွေဆိုကြောင့်အိဋ္ဌာရှိရရှင်းဝ
ဦးမှာမပြေရပါရဲ့ဆိုတော့အမေပြေရမွေးတဲ့သာသမီနော်အမေပြေရမွေးတဲ့သာသမီတွေကလည်းဆက်လက်ရှင်းတယ်အမေပြေကဘယ်လိုမျိုးစားလို့လို့မေးလိုက်အမေပြေခန္ဓာကိုယ်တွေကနေဆိုင်သာလိုက်နေတဲ့ခိုင်တော့မှနောက်ရှိရတဲ့ကျန်ဆိုမလားတဲ့နာရုံမျိုးကဗာမျိုးလုံးလို့ပြန်ပြီးပြန်ခတ်ကြမလဲလို့မေးရမယ်ရှိအနိစ္စမျိုးကအနိစ္စဖြစ်ရပါဘာလဲဒီမှာလဲအနိစ္စမယ်ဆရာမွေးတဲ့သာသမီကိုအနိစ္စပဲယူရမယ်ဆိုတဲ့လေးပဲတော့ရှင်းရပါနောက်မှဖြစ်ရရင်ပြန်လို့ဆိုရမှာနောက်မှဖြစ်ရရင်ပြန်ဆိုလို့ရှိရင်ငါရဲ့အနိစ္စဟုတ်လားသာသမီကအနိစ္စဖြစ်မဟုတ်ပါဘူးတဲ့ငါရဲ့လည်းအနိစ္စခန္ဓာကိုယ်ကိုယ်မွေးတဲ့သာသမီရဲ့ဒါနဲ့အနိစ္စကမွေးလို့အနိစ္စရောက်တဲ့ဥစ္စာများဘုရားဓမ္မတွေကဖြစ်မှဖြစ်ရတယ်ဉာဏ်လိုက်တဲ့ဥစ္စာအနိစ္စရဲ့ကြီးရှိလို့လိုက်တာသဘောကျဘာတဲ့လိုက်အနိစ္စရဲ့ကြီးရှိလို့လိုက်တာဆိုတာသဘောကျဒါပြန်အနိစ္စပညာဟုတ်လားအနိစ္စစိတ်ဓာတ်အနိစ္စရဲ့ကြီးရှိသဘောပါကြနိစ္စပညာနိစ္စစိတ်ဓာတ်နိစ္စသိရှိဒီလေးရှိကြဒီလေးကြီးမပြုတ်လို့သာသမီတွေပြည့်စည်တဲ့အခါသာသမီတွေဆောလကံလုပ်တဲ့အခါသာသမီတွေအလုံးမကြတဲ့အခါမွေးမိတာမှားတယ်ဒီလိုမှန်းသိရင်အစာရည်တွေကမမွေးပါဘူးအစာရည်နဲ့သူကကြံပန်ပြီးအမျိုးမျိုးပုံပြောတာဘာလဲရံဒီလိုမှကြီးဒီသင်ထောက်ပါလိမ့်မလို့လို့မေးလိုက်ခိုက်ကြတော့ကိုကိုနိစ္စတယ်ဟုတ်ကဲ့ပုဂ္ဂိုလ်နိစ္စကျန်တယ်လို့ဆိုရင်သိနိုင်ရအဲဒါကိုမဲလို့ခက်ခပါတယ်ကိုယ့်ချေကဘိုးတွေပါရင်ရှိသေးတယ်လားဘယ်သွားကုန်냐နိစ္စကျန်နော်ခင်ဗျားကဘာလို့နေရတာလဲဆိုတော့ဒီလိုလေအနိစ္စနဲ့နေရတယ်တပည့်အနိစ္စနဲ့နေရပဲဆိုရကတော့ဘုဘုအနိစ္စရဲ့ခြေကအနိစ္စနောက်ကတခါကခြေကအနိစ္စနောက်ကတခါကကိုယ်အစာလို့နေပြီတော့မပြတ်သေးဘူးမှန်ပါရှင်းတယ်မောလည်းနေတော့မိရလည်းတယ်မောရလိုက်ပါလားမိရင်ကြောင့်မှာဘောလေတယ်မောရလည်းလေရှင်းမိရင်ကြောင့်မှာဘောလေအဲ့ဒီလိုပဲခြေကအနိစ္စနောက်ကတခါကခြံနေတာခြေကနောက်ကအဲ့ဒါရောသင်္ခါရကိုမဖယ်နိုင်လို့ရှိရင်အလုံးစကားဓမ္မတွေမှာအနိစ္စကြမ်းမှမတွေ့သင်္ခါရမဖယ်နိုင်နိစ္စမတွေ့နိုင်ဘူးဆိုတော့မှန်အဲ့ဒါကိုစာလို့သုံးတော့အနိစ္စပါဠိဖုံးရှင်းအနိစ္စဗန္ဓိဆိုတော့နောက်ဟာလာပြီးစကားနောက်ဟာလာတဲ့ကအရင်မရှိပါဘူး။အရင်မရှိတာကနောက်ဟာလာ။ဘာလို့လဲ။ဘာလို့လဲ။ကိုယ်နိစ္စမမြင်ဘူး။မှန်ပါဗျာ။ဒါရင်။ကျန်။မှန်ပါဗျာ။ဘာလဲ။ဘာလဲ။ဘာဉာဏ်လာနဲ့။အနိစ္စမမြင်မဲ့ဖြစ်နေတာဆိုတော့ဒါဖြင့်ဘယ်တော့မှလေ။ဒီလိုကြည့်ပါနဲ့။ရေလေးကိုရှိပြီ။မောင်မြောက်ကနေတောင်စီရိတ်တောင်စီရိတ်ကကြောဟောနေချီရနေပြီချေပြီချာပြီဒါချေပြရလေးချက်ရှိုးပါလေးချက်ပြီဟိုကနေနေရာကြည့်နေနေရာကြီးကအရန်လူတွေကအောင်းမြောက်ဘူးလားအန္တရာယ်ကအင်္ဂါပြားလေးကရောက်လာနောက်ကကြတော့အဝါလေးကရောက်ရောက်ပြီမဲ့အရင်လူလားလို့မေးတော့ဘုန်းကြီးကတရားတော်မလေးကျေးဇူးငါမြောက်တော်ရတဲ့တက်တယ်။အရင်ရေပုတ်ဘူး။တပည့်ရအရင်ရေဟုတ်တယ်။အရင်ရေမဟုတ်ပါဘူးလေအရင်ရေဖြစ်ခဲ့လို့ကျင်းတယ်လေဒီကခြေကြီးလက်ဖြေကိုမတော်နဲ့။အဲသိရတယ်။အဲသိပါလေ။အခုကငါ့ရှေ့ရောက်လာတာကတော့ကျန်ခြေကြီးလေးရောက်။အဲဒါကျခြေရလေးရောက်လာ။ခြေရရှိုးပါလေရောက်ကျမလည်းအရင်ကြီးဟုတ်မဟုတ်ပဲ။ဘယ်လိုသေနေလဲ။ဒီလိုမျိုးကတည်းကဒီမှာကဓမ္မကြီးပဲ။ငါတို့
Allá hay una. ¿Cómo era? Hay un guarariga. Hay un guarariga. Fue en agua. Sáquico. Hay un guarariga. Fue en agua. Fue en agua. El hombre de una agua. Fue en agua. Pero eso. En Dana, güey. Ni un día de su vida. No le ganó nada, guarariga. Yeah.
我现在细胞嘛，这个肌肉里面东西可以把它留在细胞嘛，细胞那个名字叫啥嘞？细胞嘛，留着保护嘛，咱那发到这些会那样干的，发到会那样干的，弄完干的嘛，没弄完干的，哦，江东路的，那是啊，哦，就会那样的，本来是的。好像都没来看见了，那些个脾气的家伙，那些个闹翻的，主要主要三个理由，三个理由的看什么包边，他看人那些个就是那些人没换修，说起都贵的，那些个那些个没有，那些个好的，反正如果那些个什么没能把钱的，年年为难，家里为难。
ယောဆောင်ပေးတာတော့ညံမောင်ညံနေတယ်ညံနေတယ်ဆောင်တော့ရှင်မင်းညံနေတော့ဆောင်လာလိုက်ကျွန်တော်Yeah, man.
Yeah.
အမေဝင်လာလို့ကဘာချတာဖြစ်ဆိုအဲ့ဒါဘုရားဘုမဘာရတာလဲဘုမပေါင်းပြီးဖြစ်ရတာဘုရားရင်ဖြစ်တယ်ဆိုတော့ဘုရားရင်ပြီးတော့သူကျန်ရပြီးတော့ဖြစ်ပါဘုရားအရင်ကျရင်ကရှင်းတယ်အရင်ကျတော့ရင်ပြီးတဲ့အခါကျတော့ဘုရားကမသိချင်ဘူးဆိုတော့ဒါနဲ့ဒါကဝန်းနေကြရတဲ့တော့အရင်ကလို့ရှိရင်ဘယ်နဲ့တော့လည်းဘောအရေးကကြောင်းတော့မဖြစ်တော့ဘူးဆိုတဲ့လေးပဲရှင်းတယ်လဲပါအဲဒီဆရာကငါကတော့သူများမိပြီးကြတာဖြစ်ရနော်အဲဒီများမိပြီးတော့ကျွန်တော်မိပြီးတော့နေပြပြန်မိပြီးကြတာနေရာဖြစ်လို့ကြောက်ဩကြောက်ချိတ်ဝင်လာရဲ့ကြောက်ချိတ်မိပြီးနေတယ်မိပြီးနေရတာဆိုတာကျေးဇူးတင်ပါတယ်ကိုရမရဲ့ဒီပိုင်းကျေးဇူးပါဘာလို့လဲဒီရဲ့အေးကိုရှိတယ်အဲငယ်ဒုက္ခလည်းအမြင်နဲ့ကြည့်တယ်ဟုတ်လားဒီပိုင်းကကျန်တဲ့သူပဲအဲဒုက္ခနဲ့စိတ်ကတိုင်းနေတဲ့သူပဲဟုတ်တယ်ဘယ်ရအောင်ဘယ်ဝင်ရအရေးနဲ့ဒီလိုပဲအဲ့ဒါအမြင်လေးတော့ဝန်ဆောင်ရရေးကဒါနဲ့အပင်ကတဏှာလေးရတယ်လို့မဲတာအပင်ကရိပ်ကျရှင်းချက်တယ်ဘာရှင်းချက်ကတူကတွေ့ရတယ်ပြင်းတယ်ပေါ့တူကအရင်ပြေးရမှာဝတ်တရားသဘောပါအမှန်ပြောပါတယ်အရင်ပြေးရမှာဝတ်တရားမှာလူတွေတော့ဦးမဲတယ်ရိပ်ကျရမှာဆိုကြအပင်ကအဲမှရဲတယ်မတည်အခုဗဒန်းနဲ့ပြောလိုက်ချင်းတယ်ခင်ဗျားတို့ပါလာနိုင်ရှိတယ်ဝိဇိကရှာတယ်ဘာသာဘာသာမြေရောက်တယ်ဘယ်နဲ့ရောက်ပြောကြပြောလို့ပါလေမလုံးစဘယ်နဲ့ရောက်ဆိုရယ်စကားလာမသိဆိုရင်ဘယ်နဲ့ရောက်ဆိုရင်လည်းဝိရိယလားဝိရိယလည်းမကြတော့မကြဘူးအဲဘယ်နဲ့ရောက်ပြတ်ပါလေမလုံးဆိုရယ်လာလေရဲ့ဘယ်အရင်ပြောလို့ပြောရင်ပြတ်အရင်ပြတ်တော့အင်းဘယ်နဲ့ပြတ်တော့အေးကောင်မချင်တော့ဘူးဝိရိယကမကျင်းရတော့ဘူးဆိုတော့ဘောနာဘောနာတော့ဘောဒီနေ့ညတရားနာရတာအကျုံးမိစ္ဆာမှုအကျိုးနိစ္စာဆိုတာသိရတယ်ဘောနာအကျုံးဆုံးမှုအနိစ္စာမှုကျိုးဆုံးအနိစ္စာဆိုတာကိုဘောနာနာလေးရပါတယ်မလေးရဘူးအဲ့တော့ဒါကသိဖို့ပေါ့ရှုဖို့ဟောတာကတော့ဉာဏ်ဝင်ဘောရဝင်ရလေမြင်လို့ပြည့်စုံလို့ဆိုတာရှုဒီလိုဟောရတာအကြောင်းဆုံးကအိဋ္ဌာမဟုတ်အကျိုးနဲ့ဖြစ်ချိန်ရဲ့ဆိုရယ်ကပြီးဖို့ပေါ့။အဲဒါကဝိသိကိစ္စပါလေ။ကျန်။နောက်ကျတော့အဲ့ဒီလိုဉာဏ်လိုက်တဲ့အိဋ္ဌာရကမရှိဘူးမရှိဘူးလို့ဟောရအောင်လို့ရှုရတာ။ဘုရားနဲ့ရှုရတာမရှိဘူးလို့သိ။မရှိဘူးလို့လည်းဒိဋ္ဌိတိုင်းပါပါလား။အကြောင်းနဲ့ဖြစ်တာရောအကျိုးနဲ့ဖြစ်တာဖြစ်ချိန်တဲ့ဆိုရယ်ကဝိသိကိစ္စပါလေ။
Thank you.